ကုန်းမြို့စက်မှုဆောင်တွင်ရှိယူမန်ရှန်ဖက်နက်စက်ရုံမှအလုတ်သမား200ခန့်မှလောက်ခလာစာလုံးဝမရရှိတာကြောင့်မလ9ရက်နေ့နနက်ပိုင်းကစစ်နာထုတ်ဖော်ခဲ့ကြောင်းသိရပါသည်ကုန်းမြို့စက်မှုဆောင်အတွင်းရှိစက်ရုံအများစုမှအလုပ်သမားများမှဖေဖော်ဝါရီလအတွက်လောက်ခလာစာများကိုပုံမှန်လစာထုတ်ရများအတွင်အပြည့်အဝမရကြတော့လေအနည်းငယ်ရရှိထားကြပြီးစက်ရုံဆက်လက်လည်ပတ်နိုင်ရေးအတွက်အလုပ်သမားများကလည်းတီးခန့်ကစောင့်ဆိုင်း၍နေ့စဉ်အလုပ်ဆင်းပေးနေရတယ်လို့သိရပါတယ်။မတ်လ9ရက်နေ့ရောက်ရှိသည့်တိုင်အောင်ညူမန်ရှန်စက်ရုံအလုပ်သမားများမှလစာရဲ့တချို့တဝက်ပင်မရရှိတဲ့အပြင်မည်သည့်နေ့မှာရရှိမည်ကိုလည်းစေယုံတာဝန်ရှိသူများကတာဝန်ယူဖြည့်ရှင်ပေးခြင်းမရှိတာကြောင့်ဆန္ဒထုတ်ဖော်ရခြင်းဖြစ်တယ်လို့သိရပါတယ်။စေယုံဝန်ထမ်းအမျိုးသမီးတဦးကလစာမရတာကြောင့်ဆန္ဒဖော်ထုတ်ရတဲ့ကိစ္စနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။ကျွန်တော်တို့ကလစာကိုလာလိုက်လာတယ်9ရက်နေ့မှာထုတ်ရတယ်။ကျွန်တော်တို့လာကုန်ပြီ9ရက်နေ့မှာထုတ်ရတယ်။နိုင်ငံရေးအခြေအနေနဲ့ဘဏ်အခြေအနေတွေကြောင့်9ရက်နေ့မထုတ်ပေးနိုင်ဘူးလို့သူတို့ဘက်ကတောင်းဆိုတယ်။မီတင်ခေါ်ပြီးတော့သမီးတို့ကို4ရက်နေ့မှာပြောတယ်။သမီးတို့လက်ခံပေးတယ်အများဖြစ်တယ်လို့ဖြစ်ပေးရမယ်လို့သမီးတို့တာဝန်ရှိသူကပြောတယ်အများများစက်ရုံမှာလူတိုင်းမရတဲ့အတွက်နင်တို့လည်းမရအောင်လုပ်ပေးလို့မရဘူးလို့သူတို့ပြောတယ်ညီမတို့လက်ခံတယ်ဘာလို့လဲဆိုတော့အများများဖြစ်တဲ့အတွက်စက်ရုံတိုင်းဖြစ်တဲ့အတွက်ညီမတို့လက်ခံပေးလိုက်တယ်မိတယ်မညီမတို့ဝန်ထမ်းဘက်ကတယောက်မှတစ်ခုမှဘာမှထားမပြောခဲ့ဘူးလက်ခံပေးတယ်ငြိမ်ခံပေးတယ်ဒါပေမဲ့ငားရဲ့နေရောက်လာတဲ့အတိုင်းနာမှာစက်ရုံတချို့တဝက်ဆိုတဲ့အတိုင်းနာကိုထုတ်ပေးတယ်အကုန်မဟုတ်စက်ရုံအကုန်မဟုတ်ဘူးအဲ့ဒီတော့ညီမတို့စက်ရုံကမရတဲ့စက်ရုံထဲမှာပါတယ်ဆိုပြီးညီမတို့နားလဲပေးတယ်မနေ့က၈ရက်နေ့တည်းကမီတင်ထပ်ခေါ်တယ်သူတို့အဝင်ယူမှုတာဝန်ခံမှုမှမရှိဘူးသူတို့ဘယ်နေ့ထုတ်ပေးနိုင်မလဲအတိုင်းနာကိုသမီးတို့ကမပြောဘူးမပြောဘဲနဲ့သူတို့စူးစမ်းဒီတစ်ပတ်စူးစမ်းပေးမယ်လို့စကားကိုထွက်တယ်သမီးတို့အလုပ်သမားခေါင်းဆောင်ရှိတယ် WCC အဖွဲ့ခေါင်းဆောင်ရှိတယ် WCC အဖွဲ့ရှိတယ်အဲ့ဒီအဖွဲ့ကသွားပြီးတော့တတိုင်မင်းနဲ့တွန့်ညိနိုင်နဲ့တွန့်ညိနိုင်တဲ့အချိန်မှာသူတို့ကပြောတယ်နိုင်ငံရေးချင်းနေနဲ့ဘန်းချင်းနေတွေမရတာသူတို့ဘာမှမလုပ်ပေးနိုင်ဘူးဆိုတဲ့စကားကိုထွက်လာတယ်ထွက်လာတယ်ဆိုသမီးတို့မေးတာတခြားဆက်ယုံနေတော့အများဖြစ်တယ်လို့ဖြစ်ပေးရမယ်ဆိုတဲ့သူတို့စကားပေါ်မူတည်ပြီးတော့သမီးတို့အများလားစာရတဲ့အချိန်မှာသမီးတို့ကဘာလို့သူတို့လားစာမထုတ်ပေးတာသမီးတို့တောင်းဆိုခဲ့တယ်သမီးတို့ကဘယ်လိုလုပ်ပေးမှလဲသမီးတို့ချက်ချင်းဒီနေ့ကိုရန်နေကိုချက်ချင်းလားစာသမီးတို့ထုတ်ပေးပါလို့သမီးတို့ဝန်ထမ်းတွေတယောက်မှမပြောဘူးသမီးတို့ရက်ချိန်ပေးနောက်လာမှသမီးတို့ပေါင်းထုတ်ပေးမှလား20ရင်းနဲ့မှသမီးတို့ထုတ်ပေးမှလားဘယ်နဲ့ထုတ်ပေးမှလဲထုတ်ပေးမဲ့အတိုင်းတော့သမီးတို့တောင်းဆိုတယ်တာဝန်ရှိသူမန်နေဂျာတာဝန်ရှိသူနောက်တစ်ယောက်ရှိတယ်နှစ်ယောက်လုံးညီမတို့တောင်းဆိုတယ်တောင်းတောင်းမမှန်နဲ့ပြောတယ်ပြောတော့သူတို့မှနိုင်ငံရေးအခြေအနေကြောင့်ဘဏ်အခြေအနေကြောင့်သူတို့မလုပ်ပေးနိုင်ဆိုတဲ့စကားကိုပြောတယ်အဲ့ဆိုသမီးဆက်ရုံနေဘာလို့လုပ်ပေးလို့ရတာလဲသမင်တသက်ပဲညီမတို့မလုပ်ပေးတာလားစက်ရုံတာဝန်ရှိသူများဘက်မှမြေကဲတို့ဖြည့်ရှင်းပေးမလဲဆိုတာတော့လက်ရှိအချိန်ထိမသိရသေးတာဖြစ်ပါတယ်